ยาวๆปูเต็มปูปิดาเนี่ยดูเลยจิตเดดูนายเนี่ยนายเองเต็งเจ้าเราโบยาแต่โบสีตาแต่ดูชินเยอะเจ็บเวทีมาป้าวินกันดูนายมีเพียจังกระดิ่งกังป้าปาร์ตเนี่ยเมื่อมิงกลับมาเช่นปีเกเรก็รับฟังในโรงงานอาศัยเลี้ยงในเชียงมาตมีกาโอ้กูสุราอาเมียเป็นเนี่ยมาสินามาตัวพี่งูเกียบาร์เร่กูไปยึดเส้นพี่ต่อแต่ชาวยูริกามีบ้าเจ้าหนี้ยูกูมาเนี่ยมาเจ้าหนี้ยินเนี่ยเชียงมาโอ้ตมียีรากามมาเนี่ยมาตัวพี่ล่าสุดด้วยเนี่ยเต็งเ
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ရှုနေကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ရှုနေကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ရှုနေကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ရှုနေကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို
ဒီကမှာတော့မမင့်နိုင်စရာနှစ်ကူးတင်းညက်ခါခေါင်းစီအောင်မှာတေးရေးအထက်ရေးတတ်ထားတယ်ဒီကြံတိုးလေးတိုးလေးတိုးလေးမြူးကြွားရေနမ်ဟိုရေနမ်ဟိုဆိုတဲ့အတားရေနမ်ဟိုတချင်းလေးနဲ့ရှင်မမဖြစ်ပါရင်အားလုံးပဲတမိကိုအပွင့်ဝင်ကြပါအောင်လို့ပြောချင်ပါတယ်အားလုံးကိုချက်ပါတယ်အားလုံးပဲမင်္ဂလာပါရှင်အခုတမိတိဆိုမဲ့တချင်းလေးကတော့တေးရေးအထက်ရေးစားထားတယ်ရေနမ်ဟိုဆိုတဲ့တချင်းလေးပဲဖြစ
Jewellery.
chin so ra ho po de myo lo me bo no the chin le ri cha ra ne ho alu lu ni yin ne ka chin la de lu lu alu sait the ma mye khan sa de pyo shwin sei de lu re ho tu a bo no ba phit lo le nyu yi thaw mi thwat la le bo tu ko ta nak ka a ji phit ni da ma mye hu pi lo ja la ma shik so ba lai da ba ta da win do ဘလာသဘောကြနေလေခုံယူပါလေခုံယူပါလေဘာပဲပြောပြောဒါပေါ်ဖော်မန့်ဒိုင်ပါတဲ့အတွက်ကြောင့်မလို့အမတ်ပေါ်ဖော်မန့်အမတ်ရအောင်သမီးတို့အကျိုးစားရင်ကျိုးစားရင်နဲ့သမီးတို့ရဲ့ရှင်ပြိုင်မှုဟာရှင်ပြိုင်မှုအသွင်တရံမကပဲနဲ့ဖြောပြေမှုအသွင်တရံမှာပါပြီးတော့ပြည်သက်နှစ်ချိုင်းမှုကိုရရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဒီမြင့်စီကံပိုင်းရလေသမီးနည်းနည်းလေးရောနေတယ်နော် နဲ့လေးနဲ့လေးဟိုတနေ့ပိုင်းဖိုက်ရောဒီတနေ့ပိုင်းဖိုက်တွေရောနေတယ်နော်ဒီချိန်မှာအမားလို့မဖြစ်ဘူးနော်ခယူးဆိုင်ပါခယူးဆိုင်ပါနော်ဒါပဲပြောခြင်းတယ်တချမ်းဆိုလူတွေကအလိုလိုပျော်မြူးတာလေအမားမှာပေါ်ဖော်မန့်စ်တိုင်းဖြစ်နေတော့လိုက်ဖက်အောင်ဒီလိုဝတ်ထားတော့ညီမလေးတချင်းဆိုတဲ့အချိန်မှာကကျင်လိုက်တာညီမလေးမြူးမြူးကြွကြွတချင်းလေးနဲ့ပေါ်ဖော်မန့်စ်လေးနဲ့လိုက်ဖက်ညီအ
ီမာလေးရေနမ်းမဟုတ်တဲ့ချင်းလေးကိုမြူးမြူးကြွကြလေးနဲ့နော်တကြံရေပြွတ်တနှက်ကလေးနဲ့နော်ရေပြွတ်တနှက်ကလေးနဲ့ဒိုင်းနေအကုန်လုံးပက်သွားအကုန်လုံးရေနမ်းမှာအေးပြီးတော့ကြည်နူးပြီးတော့ပျော်ရွှင်ရပါတယ်နော်ဝင်းသားစုကြီးပိုင်ဆိုင်နိုင်ပါစေတီဆွေသမီးကိုခုနကတော့တန်နေဖွင့်ဆိုနော်လို့ပြောလိုက်တဲ့ဥစ္စာသမီးအဲ့ဒါနားတဲ့ရောက်သွားပြီ။ဘာကြောင့်လဲဆိုတော့သမီးဆိုလိုက်တဲ့အခု high pitch တွေကလေတော်တော်လေးကိုကိုအတန်အောင်လေအယမ်းကို force လဲပါတယ်။ပြီးရခါကျ note ကလည်းရောက်တယ်။အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကသချင်းတီဆိုမှုရဲ့ခံစားမှုအပေါ်မှာသမီးတက်ဝင်ပြီးတော့ဆိုတဲ့ဟာတော်တော်ကိုကောင်းတယ်လို့ပြောချင်တာ။အခုလို့ပြောတဲ့ဆိုတဲ့ဟာအကုန်လုံးကိုလိုက်နာနားထောင်ပြီးတော့အားလုံးပြောတာ။အဲ့တော့နားထောင်ပြီးတော့အဲ့လိုမျိုးတည်ဆိုမှုဟာအင်မတန်အရေးကြီးတယ်။ကိုကဝင်းနဖြစ်တည်ဖြစ်စေမဖြစ်တည်ဖြစ်စေဒီအနုပညာလမ်းကြောင်းမှာရှောက်နေမယ်ရှောက်တော့မယ်ဆိုလို့ရှိရင်ကိုလှုပ်ရတဲ့အလုပ်ပေါ်မှာစိတ်ဝင်တစားနဲ့လှပအောင်ခုနပြောသလိုအဝိအဝဲသချင်းတွေရဲ့တည်ဆိုမှုပေါ်မှာအားရပါရနဲ့ဗဇက်ကျေတာတို့ဗဇက်အားကျေတာတို့ဘယ်သူများပြောမှမကြောက်ပါနဲ့သမီးရေ။ဘာဆိုတကယ်တချို့တော့ pitch တွေကအဲ့လိုမျိုးဆုံမရောက်အောင်ဆိုးနိုင်တဲ့ဟာတွေရှိပါတယ်။ဒါကြောင့်မလို့ကိုရုပ်ပြစ်ဆင်းပြစ်ဖြစ်တယ်လို့ဆိုပြီးတော့ကိုမျက်နှာလေးလှအောင်ချိုးအောင်တချို့သချင်းမျိုးကြဆိုးလို့မရအောင်တမီ။အဲ့တော့သချင်းနဲ့ like အောင် mood ကိုလောက်ရတဲ့အခါကျတော့ရှိရင်လေဒါမျိုးတွေကအားပါရမယ်တမီ။နော်အဲ့တော့အဲ့အခုတမီအဲ့ high pitch လေးတွေမှာတမီဆိုသွားတဲ့ဟာအပိုက်တိုင်းမှာတမီအားရှိတယ်။တမီဆိုသွားတာမှန်တယ်။သမီးရဲ့အသက်ရှူမှုကောင်းတယ်အဲ့ဒါတော့ဒီဆွေကချီးကျူးကျင်တာเนาะအဲ့တော့ good luck သမီး Okay ပါကျွန်တော်ရဲ့ညီမငယ်လေးဝင်းဝင်းထက်ကို final assist တက်လန်းပြီးတော့ဝင်းသားစု300ပိုင်ဆိုင်စေခြင်းနဲ့ဆိုရင်တော့ကျွန်တော်တို့2 night ရဲ့နားရဲ့ official account တွေဖြစ်တဲ့ TikTok Facebook နဲ့ YouTube တို့မှာတင်ဆက်ပေးသွားမယ်ဒီဆိုရှင်ပြထားတဲ့3 minutes စာ video file လေးကို TikTok မှာအသေးလေးတွေဆက် Facebook မှာ share လေးတွေတက် YouTube မှာမန်လေးတွေအစမပြတ်နဲ့ဝင်ရရင်ကိုကိုတိုင်းသိ900ကန်ထုချင်ဖြစ်နိုင်ဖို့အတွက်ကျွန်တော်တို့ဝင်းနန်းနဲ့ပြော2 night အဆိုပွဲတော့အစီအစဉ်ကိုမြန်မြန်ရှယ်ပြီးတော့ဝင်ရလိုက်ကြပါစို့ခင်ဗျာ